မင်္ဂလာပါအခုတစ်ခါသင်ခန်းစာကတော့ derivative of exponential ပါဒီသင်ခန်းစာမှာကျွန်တော်တို့က2 power 8 7 power x ပြီးတော့ exponential power x စတဲ့ကောင်တွေရဲ့ derivative တွေကိုကျွန်တော်တို့လေ့လာကြမှာဖြစ်ပါတယ်ဆိုပါစို့ function တစ်ခုရှိတယ် f function က f of x က2 power x လို့ဆိုကြပါစို့2 power x ဆိုလို့ရှိရင်ဥပမာဒါက population ဥပမာလိုပဲမှတ်လိုက်ပါငှက်တွေရဲ့နေ့စဉ်အကောင်ကြီးပေါက်ပွားမှုလို့ပဲမှတ်လိုက်ပါเนาะအဲ့ဒါဆိုရင်2 power 8ဆိုဒါဆိုကျွန်တော်တို့က graph လေးဆွဲကြည့်မယ်ဆိုလို့ရှိရင်အဲ့တော့ graph လေးတစ်ခုရငှက်တွေရဲ့တိုးတက်မှုပမာဏကိုပြောရမယ်ဆိုလို့ရှိရင်ပထမအဆုံးday 0မှာဘယ်လောက်ရှိမလဲဆိုတော့2 power 0ဆိုတော့တကောင်ပဲရှိမယ်လို့မှတ်ရမှာပေါ့เนาะအဲ့တော့2 power 1ဆိုရင်ရောဒါဆို2ကောင်ရှိလာပြီ day 1မှာ day 2မှာဆိုရင်ရော power 0တစ်ခုထပ်တိုးမယ် power 0တစ်ခုထပ်တိုးမယ်ဆိုရင်တော့4ကောင်ရှိပြီနောက်3ရက်မြောက်နေ့ဆိုရင်ဘယ်နှကောင်ရှိမလဲဒါဆိုရင်8ကောင်ရှိတယ်ဒါဆိုရင်ကြည့်ပါ2ဆเนาะပွားသွားတယ်တကောင်ရဲ့2ဆ2ကောင်ရဲ့2ဆ4ကောင်ရဲ့2ဆเนาะday 4မှာဆိုဘယ်နှကောင်ရှိနေပြီလဲဆိုတော့16ကောင်ရှိပါလိမ့်မယ်ဒါကကျွန်တော်တို့ exponential power သဘောတရားပါပဲ population ဥပမာပေါ့နော်အဲ့ဒီရဲ့ပေါက်ပွားမှုပေါ့ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ကဒီကောင်ကို f of t လို့ရေးလိုက်မယ်နော် f of t က 2t ဆိုရင်ဒါအပေါ်ဟာနဲ့အတူတူပါပဲဒါဆိုရင်ကျွန်တော်တို့ကသူ့ရဲ့ derivative ကဘယ်လောက်လဲ derivative ရှာကြည့်အောင်2 power t အောက်က dt ပေါ့နော်ဒါကိုကျွန်တော်တို့ရှာကြည့်အောင်ဒါဆိုရင်1ဒါဆိုရင်ထားလိုက်ချိုးတော့မညီဘူး2 4เนาะexponential ဥပမာနဲ့ပြောရမယ်ဆိုလို့ရှိရင်တော့ derivative of 2 power t က function 2 power t ကသူ့ရဲ့ derivative က2 power t လို့ပြောလို့ရပါမယ်အပြည့်အဝတော့မမှန်ပါဘူးဘာဖြစ်လို့လဲဆိုတော့ one day မှာငှက်ပမာဏ2ဆတိုးသွားတယ်အဲ့တော့တိုးသွားတယ်ဆိုတော့သူ့ဟာလေးကျွန်တော်တို့တွက်ကြည့်အောင် day က1 day မှာပေါ့နော်1 day မှာဆိုတော့2 power t plus 1 minus 2 power t ဖြစ်မှာပေါ့အဲ့ခါကျတော့အဖြေဘယ်လောက်ရလဲဆိုတော့2 power t ရပါတယ်ဒါ1 day အတွက်ဥပမာအတွက်တော့မှန်ပါတယ် dt dm ပေါ့နော်1 day ဆိုရင်တော့ပေါက်ပွားနှုန်း2ဆရှိတာမှန်တယ်2 power t ရမှန်ပေမဲ့ delta t လေးကို0ကိုချင်းကပ်စီမယ်တရက်စာမဟုတ်ဘဲနဲ့အရင်သေးတဲ့ဒီ slope လေးပေါ့နော် delta t ဒီပမာဏလောက်ဆိုလို့ရှိရင်ဘယ်လိုဖြစ်သွားမလဲကျွန်တော်တို့ရဲ့အဖြေရပါတော့ဒါဆိုရင်ဒီ population ဖြစ်တဲ့ပေါက်ပွားနှုန်းရဲ့ derivative ကိုရှာမယ်ဆိုလို့ရှိရင် mass ကိုမှာ delta t ပေါ့နော် delta t m of t ဘာဖြစ်မလဲ delta t က1မဟုတ်တော့ဘူး0ကိုချင်းကပ်သွားတာပေါ့နော် 0.00001 something တခုခုဖြစ်နိုင်ပါတယ်အဲ့တော့ဒါဆိုရင်ကျွန်တော်တို့ equation ကိုပြန်ကြည့်အောင်တွက်ကြည့်အောင်သူ့ရဲ့ derivative ကိုရှာချင်လို့ရှိရင်2 power t plus dt ဒီခါ1 day မဟုတ်တော့အလွန်သေးငယ်တဲ့ပမာဏဖြစ်တဲ့ delta t အတွက်ပါနော် minus 2 power t by dt ပေါ့နော်အဲ့တော့တွက်ကြည့်လိုက်မယ်ဆိုလို့ရှိရင်2 power t ကပုံထုတ်လိုက်မယ်အဲ့ဆိုရင်2 power delta t minus 1 by delta t ရပါလိမ့်မယ်အဲ့တော့ delta t ကို 0.01 ထားပြီးတော့ကျွန်တော်အစားထိုးတွက်ကြည့်မယ်ဆိုလို့ရှိရင်2 power 0.01 2 power 0.01 minus 1 by 0.01 ဆိုလို့ရှိရင်ကနမောက်ဆက်နဲ့ခြားတွက်ကြည့်လို့ရှိရင် 0.6955 เนาะ something ရပါလိမ့်မယ် delta t ကို 0.011 ထားကြည့်မယ်ဆိုရင်တော့2 power 0.001 minus 1 by 0.001 ရပါလိမ့်မယ်သူတွက်ကြည့်ရင် 0.6933 ရပါလိမ့်မယ်နောက်တစ်ခါ delta t ကို 0.00001 နဲ့တွက်ကြည့်မယ်ဆိုလို့ရှိရင် 0.00001 နဲ့တွက်ကြည့်မယ်ဆိုရင်အဖြေဘယ်လောက်ရလဲဆိုတော့ 0.693 ရပါလိမ့်မယ်နောက်ဆုံးတစ်ခါ delta t ကိုထပ်ပြီးတော့ကျွန်တော်တို့သေးအောင်မယ် 0.0 ထားကြည့်မယ်ဆိုလို့ရှိရင်အဖြေရလဲ 0.693 ရပါလိမ့်မယ်ဒါဆိုရင်
2 power delta t minus 1 by delta t ကသူကဘယ်ကိုချင်းကပ်သွားလဲဆိုတော့เนาะ delta t က0ကိုချင်းကပ်သွားတယ်တဖြည်းဖြည်းငယ်သွားလို့ရှိရင်ဘယ်လောက်ဖြစ်နိုင်မလဲဆိုတော့ကျွန်တော်တို့ရဲ့derivative က2 power t delta t ကအဖြစ်ဘယ်လိုရလာနိုင်လဲဆိုတဲ့အခါကျတော့2 power t နဲ့ဒီမှာ constant တစ်ခုမြှောက်တာနဲ့တူပါလိမ့်မယ်အဲ့ဒီ constant ကတော့ဒီကောင်ပဲဖြစ်ပါလိမ့်မယ် 0.693 ပေါ့နော် 0.693 ဒါမှကျွန်တော်တို့အလွန်သေးငယ်တဲ့ပမာဏရဲ့ derivative ကိုရမှာဖြစ်ပါတယ်ဒါဆိုရင်သူ့ရဲ့ derivative slope ကဘယ်လိုဖြစ်လာမလဲဆိုတော့ဒီပမာဏလေးက2 power t ဆိုပါစို့ဒါဆိုရင်သူ့ရဲ့ slope ကလည်း2 power t အမြောက် 0.693 ဖြစ်ပါလိမ့်မယ်တကယ်လို့ function က2 power t နှစ်ဆနှုန်းနဲ့ population ဖြစ်တာမဟုတ်ဘဲနဲ့3ဆနှုန်းနဲ့ population ဖြစ်တဲ့ဥပမာဆိုလို့ရှိရင်ရောဒါဆိုရင်တော့ m of t က3 power t ဖြစ်မယ်သူ့ရဲ့ function သူ့ရဲ့ derivative ကိုရှာချင်လို့ရှိရင် delta m of t by delta t က3 power t plus delta t ဖြစ်မယ်3 power t plus delta t minus 3 power t by delta t ပေါ့သူကိုရှင်းလိုက်မယ်ဆိုလို့ရှိရင်3 power t ကိုပုံထုတ်မယ်အဲ့တော့3 power delta t minus 1 by delta t ပေါ့เนาะအဲ့တော့ဒီခါလေး delta t ကိုအလွန်သေးငယ်တဲ့ပမာဏ 0.01 သို့မဟုတ် 0.00001 စသဖြင့်အစားသွင်းပြီးတော့ဟောဒီ constant တန်ဖိုးကိုရှာကြည့်မယ်ဆိုလို့ရှိရင်3 power 0.0000001 မဲ့ဆိုပါစို့ minus 1 by 0.0000001 ဆိုလို့ရှိရင်အဖြစ်ဘယ်လောက်ထွက်မလဲဆိုတော့1နားလေးမှာပတ်ချလေးရိုက်နေပါမယ် 1.09 something ပေါ့နော်နောက်မှာကဏ္ဍနေအများကြီးရှိဦးမယ်အဲ့လိုမှမဟုတ်ဘဲနဲ့8ဆ population ဖြစ်တဲ့ကောင်ကိုတွက်ချင်လို့ရှိရင်တော့8 power t ဖြစ်မှာပေါ့နော်ဒီနေရာလေးမှာ8ဖြစ်သွားမှာ8 အဲ့တော့သူ့အတွက်ကြည့်မယ်ဆိုလို့ရှိရင်လေ8 power 0.001 minus 1 by 0.001 ပေါ့ဒါဆိုရင်သူ့အဖြစ်ဘယ်လောက်ရမလဲဆို2.08เนาะ something စလာရပါလိမ့်မယ်အဲ့တော့သူ့ရဲ့ derivative ကိုရှာချင်တဲ့အခါကျတော့8 power t by constant ဖြစ်မှာပါဒီ constant ကတော့ဒီကောင်ပဲ 2.08 something ပေါ့အဲ့တော့တေချာတာတော့ခုနကကျွန်တော်တို့တွက်ထားတဲ့2 power နဲ့နှိုင်းယှဉ်ကြည့်မယ်ဆိုလို့ရှိရင်ဒီကောင်နဲ့ဒီကောင်နဲ့ဒီเนาะ3ဆကွာနေတာကိုတွေ့ပါလိမ့်မယ် x3 ပေါ့နော်ဘာဖြစ်လို့ဒီလိုတွေဖြစ်နေတာလဲဘာဖြစ်လို့ဒီလိုတွေဖြစ်နေတာလဲကိုကျွန်တော်တို့ဆက်ပြီးတော့လေ့လာကြည့်အောင်ဥပမာဖြစ် a power t ရဲ့ derivative ကဆိုလို့ရှိရင်အခုပုံတိုင်းဆိုကျွန်တော်တို့ a power t ရဲ့ constant တစ်ခုခုပေါ့နော် constant တစ်ခုခုရှိနေပြီဆိုတော့ကျွန်တော်တို့သိနေရပြီ constant တန်ဖိုး1ဖြစ်နိုင်တဲ့ base ကရောဘယ်လောက်လဲဆိုတာကျွန်တော်တို့ဆက်လေ့လာကြည့်မယ် constant တန်ဖိုး1ဖြစ်မဲ့ကောင်ရှိပါတယ်ဒါဆိုရင်သူ့ရဲ့ derivative ကတော့ a power t by delta t ဒါဆိုရင် constant တန်ဖိုး1ဆိုတော့ e power t ပဲဖြစ်မှာပါအဖြစ်ရှိပါတယ်ဒီကောင်ရဲ့တန်ဖိုးကဘယ်လောက်လဲဆိုတော့ 2.71828 ဖြစ်ပါတယ်ရှင်းရှင်းပြောရလို့ရှိရင်တော့ဒီကောင်က exponential ပဲဖြစ်ပါတယ် gt by e power h ပေါ့နော်အဲ့တော့ exponential ခုနကလိုကျွန်တော်တို့တွက်လို့ရပါတယ် e power 0.12345မိတ်ဆွေတို့ကြိုက်လို့ထည့်လို့ရတယ်1 minus 1 0.12345 tick ဆိုလို့ရှိရင် 1.000 ရမှာဖြစ်ပါတယ်ဒါကြောင့် e power h ကိုရှေ့လို့ရှိရင် e power h ပဲရပါလိမ့်မယ်